င်္ဂလာပါခင်ဗျာကျွန်တော်ကတော့စီတူပါအဲတက်ကတော့23ပါခင်ဗျာကျွန်တော်ဘကူကနေလာပြန်လာဖြစ်ပါတယ်အခုကျွန်တော်မပြိုင်ခင်ပါဘောနော်တချင်းစုခင်ပါကျွန်တော်ပြပြချင်ပါတယ်ကျွန်တော်ငယ်တုန်းကတော့ကလေးတချင်းစုပြိုင်ပွဲတွေမှာပြိုင်နေစုခိုက်တီတို့ဘာလို့မှလည်းပြိုင်နေဘောနော်ပြီးတော့ကြားထဲမှာဘယ်ပွဲတွေနဲ့ဝေးကွာပြီးတော့ကျွန်တော်နုပြန်တက်စုံမှာဆောင်းအထွေထွေနဲ့ပညာဆက်တင်နေဘောနော်အဲ့တော့ပြိုင်ပွဲနဲ့ရံဝေးကွာလည်းပါတယ်ပြီးတော့မာစတာကပထမဆုံးကိုတိန့်ထောင်ပေးမယ်လေဆိုတော့ကျွန်တော်လာပြန်တဲ့လူငယ်တွေကလည်းအရန်ကောင်းမယ်ဆိုတော့ကျွန်တော်ညွှန်မင်းသားပေးတာပါအခုတော့ဝေးရပြီလေအခုတော့ဝေးရပြီမေအခုတော့ဝေးကြပြီဒုံလူသားတွေ့ကြုံရှိသူပြီပြီပဲကိုတော်ဝကိုကောင်းဆုံးအတိုက်ရဆုံးဆိုသွားတယ်ပဲပြီးတော့ကိုပိုင်ဟန်နဲ့တားထည့်ဆိုသွားတာတွေ့တယ်နော်အဲ့တော့ဒါလည်းအတွေ့ကြုံရှိတယ်လို့ပြီးပြီးတော့ဟိုလေ့ကျင့်မှုအားကောင်းတဲ့တံလည်းမြင်နေရတယ်ဒီအနေထားလေးကိုပေါ့နော်ဆက်ပြီးတော့နောက်ဆင်းနေပါသွားမယ်ဆိုရင်ထိမ့်သိမ့်ထားပါဘူကောင်းမေမေပြောင်းလဲခြင်းရှိပါဒါတရှင်တော်တော်ဆိုရတဲ့သူပါနေပြီးတော့အဲမူရင်းအတန်ကာလာလဲကောင်းတယ်အထူးသဖြင့်တော့ဟိုမြန်မာနိုင်ငံမှာဆရာဆရာပါပါအနေနဲ့လေးတွေတူတယ်ထူထူလေးရှိရဲအဆိုတော့ရှားတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးမတူတဲ့ကိုပိုင်ဘာသာချက်လေးတွေတာမရှိပါတယ်နေအောင်ဒီလိုဘူးကိုလိုချင်တာမင်းတို့ချင်ရဲ့နေရမင်းနဲ့မခွဲကွာမင်းချင်မှပြေကိုတီရှိဒါကတကယ်စိန်ခေါ်မှုပြည့်ရှိတဲ့ခြင်းတွေပဲယူနေတယ်။ဟိုယောက်ျားလေးဆိုပေမဲ့ main dish တွေယူတယ်။ဘာသာမြန်မာသားခြင်းတွေနဲ့ပေါင်းတာတွေယူတယ်ပေါ့နော်။ဆိုတော့ဟောအဲ့လိုစိတ်တက်ကိုလည်းသဘောရကြတယ်။ဟုတ်ဆရာ။ဒါပေမဲ့ကိုကအစွန်မရအောင်လည်းလေ game ဆက်ပေါ့နော်။ဟုတ်ပါဆရာ။ Turn the king go ma a chip for the myan ။ဒါကမြန်မာသားရောခစ်ပေါ်သားရောပိုင်နိုင်တယ်ဆိုတာသူအောက်ဆင်ပါလေရနော်။ပြနိုင်စံအတွက်ချစ်ရဲ့လင်းအောင်ဆိုရင်တကယ်ဟိုဒါမြန်မာတန်ဆိုလဲမြန်မာအာလေးပြီပြီတတ်တာလေးပေါ့နော်ခစ်ပေါ်ဆိုလဲခစ်ပေါ်ပုံစံတကယ်ဟိုစုံနိုင်ခဲ့တာပေါ့နော်အဲ့ဒီတော့တားရဲ့ရည်ချင်းတွေကတော့ဆရာတို့ဒီနေ့လဲအရည်ချင်းကောင်းတွေကိုအကုန်မြင်ရတယ်လူချမ်းတွေလဲချိုက်တာ Oh I got it out yeah လူသားတွေညှက်ရင်ပဲချင်းမျိုးသားတွေကိုချင်းကတ်တာဒါပန်းနဲ့တယ်နော်ပမာတန်လာမလားဘိုးတန်လာမလားကိုယ်လည်းမျိုးရော့ကန်ရော့စတိုင်နေသည်ဆိုမှတာတချင်းကိုချင်းကတ်တာတော့ပြောစရာစကားများများမရှိပါဘူးစီသူဒီနေ့ကောင်းတယ်တော်တော်ကောင်းတယ်ဆောင်းရည်ကိုချစ်တဲ့သူတို့ပါပဲကွယ်ဂျိုင်မွန်ရဲ့သုံးဦးရနှစ်ဦးကတော့တေချာပေါက်အိမ်ကိုပြန်ရတော့မယ်ဖိုင်နယ်ကိုတက်လန်းသွားတဲ့သူကSee you!